NLD နဲ့88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းတို့ပူးပေါင်းကောက်ခံခဲ့တဲ့ပုံမှန်436ပြင်ဆင်ရေးလက်မှတ်ရေးထိုးလှုပ်ရှားမှုဟာဖွဲ့စည်းပုံပြင်ဆင်ရေးကော်မတီအပေါ်အကျိုးသက်ရောက်မှုမရှိပေမဲ့ထိုက်သင့်တဲ့အကျိုးသက်ရောက်မှုရှိနိုင်တယ်လို့ပြည်တော်စုလွတ်တော်နိုင်ကသူရဦးရွှေမန်းကပြောကြားလိုက်ပါတယ်ဩဂတ်လ17ရက်နေ့ကနေပြည်တော်လွှတ်တော်ဝင်အတွင်းမီဒီယာတွေနဲ့တွေ့ဆုံစဉ်သတင်းတော်တို့မေးမြန်းခဲ့တဲ့ပုံမှန်436ပြင်ဆင်ရေးလက်မှတ်ရေးထိုးမှုတွေလွှတ်တော်ကိုတင်ပြလာပါကမြို့သူစဉ်းစားထားပါတယ်ဆိုတဲ့မေးမြန်းမှုကိုပြည်တော်စုလွှတ်တော်နိုင်ရကကအခုလိုဖြေကြားခဲ့တာဖြစ်ပါတယ်။ဒါ signature campaign လို့လည်းပြောလို့ရနိုင်ပါတယ်။အဒီဟာတွေကလွှတ်တော်အပေါ်ဆိုတဲ့နေရာမှာဒီနေ့လွှတ်တော်ကဖွဲ့စည်းထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေပြောင်းလဲဆိုင်ရာကော်မတီပေါ်မှာအကျိုးသက်အောင်မရှိပါဘူး။တို့အတွင်မိမိတို့လွှတ်တော်ကပေါ်ဆောင်ရတဲ့ဆောင်မှုရှိပါတယ်။ပြည်သူအတန်းလွှတ်တော်အတန်းပြည်သူဆန္ဒလွှတ်တော်ဆန္ဒပြည်သူ့ရဲ့မျိုးလင်းချက်လွှတ်တော်ကပေါ်ဆောင်ရွေးဆိုတဲ့ဆောင်မှုတုံ့မှုဝါဒနဲ့တက်ဆိုင်တဲ့ကိစ္စဖြစ်တဲ့အတွက်ပြည်သူများရဲ့အတန်းကိုတော့တက်ဆိုင်ရာလွှတ်တော်ကလည်းများစဉ်းစားဆောင်ရွက်နိုင်တဲ့အတွက်ထိုက်တဲ့အကျိုးသက်အောင်မှုရှိနိုင်ပါတယ်လို့ဖြစ်နေပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းတို့ပူးပေါင်းဆောင်ရွက်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှား436ပြင်ဆင်ရေးလက်မှတ်ရေးထိုးလှုပ်ရှားမှုမှာလက်မှတ်ရေးထိုးသူ5သန်းနီးပါးရှိကြောင်းဩဂတ်လ6ရက်နေ့ကတရားဝင်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဆိုပါလက်မှတ်ရေးထိုးသူလူဦးရေ5သန်းနီးပါးစာရင်းကိုလာမယ့်လွှတ်တော်မှာတင်ပြသွားမှာဖြစ်ကြောင်းသိရပြီးပြည်အောင်စုလွှတ်တော်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးအကောင့်ထည်ဖော်မှုကော်မတီကဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးဆောင်ရွက်နေမှု80ရာခိုင်နှုန်းခန့်ပြီးစီးနေပြီဖြစ်ပြီးလာမယ့်လွှတ်တော်အစည်းအဝေးတွေမှာလွှတ်တော်ကိုအစီရင်ခံတင်ပြမှာဖြစ်ပါတယ်။ပြည်အောင်စုလွှတ်တော်နိုင်ရကကပြည်ရင်းပြည်ပသတင်းတောက်တင်နဲ့တွေ့ဆုံတဲ့ပွဲမှာပြည်ရင်းပြည်ပသတင်းတောက်40ကြော်တက်ရောက်ခဲ့ပြီးပြည်ပအခြေဆိုင်သတင်းဌာနတွေကိုအဓိကဦးစားပေးတွေ့ဆုံမေးမြန်းခွင့်ပြုခဲ့ပြီးပြည်ရင်းသတင်းတောက်တွေကိုတော့အလှည့်ကျစနစ်နဲ့မေးမြန်းခွင့်ပြုခဲ့တာဖြစ်ပါတယ်။